မင်္ဂလာပါခင်ဗျာ2018ခုနှစ်မေလ6ရက်တနင်္ဂနွေနေ့မြန်မာပိုင်းတည်ငြိမ်အစီအစဉ်ကိုအရနယ်ရိုဟင်ဂါတည်ငြိမ်ဌာနကနေစတင်ထုတ်လင်းနေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေထင်ပါရိုဟင်ဂါတွင်းနဲ့အထူးမမမမရစ်ထဲကြဖို့ OIC အဖွဲ့နိုင်ငံများကဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှက်ခစင်နာကတိုက်ထွန်းခြင်းချက်တိုင်းချင်းနေမြောက်ပိုင်းကိုတွားရောက်ခဲ့တဲ့လုံချိုရဲ့ကောင်စီလိုက်ပါလာတဲ့ရဟင်းရံပေါ်ကနေရိုက်ကူးခဲ့တဲ့ရန်ဂျာရွာတွေမြေရှိုးဖြက်စီပုံကိုရိုက်တာကပေါ်ဖြာခြင်းမြမအဆွေရကိုအရေးယူဖို့ OIC ဤလာခံမှဆင်းနေခြင်းတည်င်းစားထိနေပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှက်ခစင်နာက OIC အဖွဲ့နိုင်ငံတွေ့ကိုမတရက်ခံကျင်တာကအထက်တမနေရင်ရွှေပြောင်းခံလိုက်ရတယ်ရန်ဂျာတွေကိုသူတို့ရဲ့ဂုံတိုက်ချာနဲ့လုံချုံရိပ်ကိုထောက်ထားညာထားသောအဖြစ်သူတို့ရဲ့ဘေးနားမှာမမမမရစ်တဲ့ဖေးကြပါလို့ရှက်ခစင်နာကမတရက်ခံခဲ့ကြပါတယ်တမန်တော်မုဟမ္မဒ်ဆလလာကဒုက္ခတော်ကဖြေလေဝဲနေကြတယ်လူသားတွေရဲ့ဘေးနားမှာမမမမရစ်တဲ့ဖေးကြပါလို့ကျမတို့ကဆုံးမဩဝါဒစကားဖြောကြားခဲ့ပါတယ်မြန်မာနိုင်ငံကရိုဟင်ဂါမွတ်စလင်တွေလူမျိုးတို့ရှင်းလင်းခံနေရတဲ့အချိန်မှာတာဟာရစိတ်တဲ့ရှိတယ် OIC အတိုင်းဝန်းအနေနဲ့အဲ့ဒါကိုမျက်နှာလွတ်ကဲပေးမလုပ်တတ်နိုင်ပါဘူးလို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှက်ခစင်နာကပြောဆိုသွားပါတယ်ခင်ဗျာရခိုင်ပြည်နယ်မြောက်ပိုင်းထွက်ရောက်ခဲ့တဲ့လုံချိုရဲကောင်စီအဖွဲ့ဝင်တွေလိုက်ပါလာတဲ့ရဟင်းရံဖော်ကနီရိုက်ခုခဲ့တဲ့ရန်ဂျာရွာတွေမြေရှိုးဖြက်စီခံထားရပုံများမေလ3ရက်နေ့ကရိုက်တာတတိမ2019ခုနှစ်အောက်တိုဘာ25ရက်အကြံပေးဖြစ်စဉ်နောက်ပိုင်းမောင်တော်မျိုးနဲ့တခုထက်မှပဲရန်ဂျာမွတ်စလင်နေ3000ကျော်တဲ့မနေ့အဖြစ်65ရခိုင်နှုန်းမြေရှိုးဖြက်စီခံခဲ့ရပါတယ်ဘူတီတောင်ပဲမှာတော့အင်းချီ16000ကျော်ခိုးရခိုင်နှုန်းဖြက်စီတော့ခဲ့ပါတယ်မွန်တော့ခရင်တစ်ခုလုံးမှာဆိုရင်ရွှေငါမွတ်စလင်အင်းချီဆူဆူပေါင်းရဲ့60ရခိုင်နှုန်းနဲ့ညီမြတယ်အင်းချီ35000600ကျော်မီးလောင်ဖြက်စီတော့ခဲ့ပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံတခါမြို့မှာစနေနေ့မနေ့ကစတင်ကျင်းပတဲ့အစ္စလာမီနိုင်ငံများဖွဖောင်းဆောင်ရွက်ရေးအဖွဲ့ OIC နိုင်ငံခြားရေးဝန်ကြီးများညီလာခံမှာရခိုင်ပြည်နယ်ကထွေပြေးရောက်ရှိနေတဲ့ရန်ဂျာတွေကိုလုံချိုရဲ့တပ်ဖွဲ့ဝင်တွေကနှိမ့်ဆက်ကျင်းမှုခဲ့ပုံနဲ့ပတ်သက်ပြီးမြမအစိုးရဖို့ဖြင်းဖြင်းတန်တန်အရေးယူဖို့ဆွေးနွေးခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံဝန်ကြီးချုပ်ရှက်ခစင်နာက OIC နိုင်ငံတွေအနေနဲ့ရွှေငြာတွေနေရပြင်နိုင်ရအတွက်မြမအစုရကိုဖြည့်အားဖေးကြပါအစုဖြောကြားခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးအဘူလ်ဟဆမ်မိုဟမ္မဒ်အလီကလည်း OIC နဲ့အဖွဲ့ဝင်နိုင်ငံတွေအနေနဲ့ရွှေငြာမွတ်စလင်တွေရဲ့နဲ့တဆေးတဝင်းတဲ့ရှစ်ကြောင်ပြတာကြဖို့ထိုက်ထွန်းသွားခဲ့ပါတယ် UAE Arab နိုင်ငံရဲ့ဝန်ကြီးအန်ဝါရ်ဂါရှာကတော့ရိုဟင်ဂျာပြည်ထနာဟာအစ္စလာမ်ဘာသာရေးရောလူသားချင်းစာနာမှုအရာပါထိထိရရောက်ဆုံးရဖို့မိမိတို့ကိုစိန်ခေါ်နေတယ်လို့ဖြောကြားသွားခဲ့ပါတယ်ခင်ဗျာကျွန်တော်တို့ဤအခြားလာကိုဖက်ရှုံးမယ်ဆိုရင် www.rwandanationalnews.com ကနေဝင်ရောက်ဖက်ရှုံးနိုင်ပါတယ်ခင်ဗျာကြည်ကျိုးအားပေးခဲ့ကြတယ်အရနံပရိသေများအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ